ဆိုရင်နာမည်လေးပေါ့เนาะဒီလိုကဗျာဆန်ပြီးတော့လာပါတဲ့ချင်းနာမည်လေးကိုပေးခဲ့တဲ့အတွက်အဖေကိုကျေးဇူးတင်တယ်ပြီးတော့အဖေတချင်းလေးကိုအမကိုဆိုချင်တဲ့တချင်းကိုကိုကြိုက်တယ်လို့ဆိုခွင့်ရတယ်ကိုကိုစိတ်ထဲမှာရှိရတဲ့အတိုင်းပေါ့ဆိုခွင့်ရတဲ့အတွက်လည်းအဖေကိုကျေးဇူးတင်တယ်ပြီးတော့ အမားတို့ 25 နှစ်ကြာလို့ရှိရင်အမဖေဖေဆုံးတာ 25 နှစ်ပြည့်မယ်ပေါ့နော်အဲ့အတွက်အမတ်တရပွဲလေးလုပ်ဖို့အတွက်အင်းမီဒီယာတွေကိုဖိတ်ကြားရဲ့ပွဲလေးဖြစ်ပါတယ်။ 25 နှစ်တောင်ပြည့်သွားပြီဆိုပေမဲ့ပေါ့နော်ခဏလေးလိုပဲစိတ်ထဲမှာခံစားရတယ်။ဟိုဘာဖြစ်လဲဆိုတော့ဒီလိုနှစ်ပတ်လည်နေရောက်လာတိုင်းဟိုအဖေဆုံးတဲ့နေ့နေ့ပေါ့နော်အဲ့အဲ့နေ့ကိုအမြင်တော့အဲ့မြင်ခွင့်တွေကိုတော့မမေ့ဘူးပေါ့နော်တတိယနေ့ပါတဲ့။ အခုကအကိုလည်းမရှိတော့ဘူးဆိုတော့အကိုရောအဖေရောပေါ့နှစ်ယောက်လုံးတတိယရပါတော့ဒီကတော့အကိုပေါ့နော်အကိုရှိရင်ကောင်းမယ်ပေါ့တချင်းလေးလည်းဆိုမယ်ဆိုတော့အော်သူမရှိရှာတော့ဘူးပေါ့သူ့ကိုလည်းတတိယမြင်ပြီးတော့အော်အဖေဆုံးတာဒီလောက်တောင်ရှိပြီလားပေါ့နှစ်အကြာကြီးကြာတော့မှဟိုအဖေနဲ့ပတ်သက်တဲ့ကောင်းကျိုးတွေကိုအမအခုချိန်ကြီးခံစားနေရတယ်ပေါ့နော်အဲအဲ့အတွက်အဖေကိုအမအမြင်ကျေးဇူးတင်နေပါတယ် အဓိကကတော့သူအရင်တော့ကသူရေးသူမဆုံးခင်မှာရေးခဲ့တဲ့စာအုပ်လေးရှိရဲ့အဲ့စာအုပ်လေးကသူကထုတ်ချင်တာအဲ့တော့အမကမနစ်ကတော့အဲ့စာအုပ်လေးကိုထုတ်ဖို့အခွင့်အရေးရခဲ့တယ်25လေးနှစ်ပြည့်တယ်ကွာအမတရားစာအုပ်လေးထုတ်ခဲ့တယ်ပေါ့နော်အမအဖေကြောင့်အဲထုတ်ခဲ့တယ်ဒီနေ့ကကြတော့25နှစ်လည်းပြည့်တယ်25ရဲ့နေ့လည်းဖြစ်တယ်အဲ့အတွက်သူအမေကိုပြောဘူးတယ်ပေါ့နော်သူအဲ့လိုမျိုးရှိုးပွဲလေ
့အမေကပြောတယ်အဲ့တော့အမေရဲ့ဆန္ဒလည်းဖြစ်မြောက်သွားပြီပေါ့ဟုတ်အမားရောအမားရောဆိုလဲဟိုကိုအခုချိန်မှာတော့ကိုတိုင်းလည်းမလုံးနိုင်ဘူးပေါ့ဒီလိုမျိုးဒီဟိုတယ်ကနေပြီးတော့လည်းပတ်မိုးပေးရပြီးတော့ left back collection ကအကိုကလည်းမိသားစုစိတ်နဲ့ပေါ့နော်ဘာအချို့မျက်မှလည်းသူတို့မယူဘူးပေါ့နော်အဲ့လိုမျိုးမိသားစုတွေအကုန်လုံးဝိုင်းဝန်းပြီးတော့ပတ်မိုးပေးလို့လည်းဒီပွဲလေးကဖြစ်လာတာပါတမအောင်ဆုံးကျေးဇူးတင်တာတော့ဒီ Shreezy ဆိုရဲနာမည်လေးပေါ့နော်ဒီလိုကြပြဆန်ပြီးတော့လှပတဲ့တချင်းနာမည်လေးကိုပေးခဲ့တဲ့အတွက်အဖေကိုကျေးဇူးတင်တယ်ပြီးတော့အဖေနဲ့ဟိုပတ်သက်ပြီးတော့အဖေရဲ့တချင်းအမွေပေါ့နော်အဲ့ဒါကိုအမဆက်ခံခွင့်အမနဲ့အမကိုလည်းနှစ်ယောက်ပေါ့နော်အခုတော့အမကိုကမရှိတော့ဘူးအမဆက်ခံခွင့်ရရဲ့တချင်းတွေကိုစုခွင့်ရအဓိကတော့အဖေတချင်းတွေကိုအမကစုဟိုဘယ်လိုပြောမလဲကိုစုခြင်းနဲ့တချင်းကိုကိုကြိုက်တယ်လို့စုခွင့်ရရဲ့ကိုစိတ်ထဲမှာရှိရတဲ့အတိုင်းပေါ့စုခွင့်ရရဲ့အတွက်လည်းအဖေကိုကျေးဇူးတင်တယ်ပြီးတော့အခုချိန်လေးပေါ့နော်အမတို့ဆောက်ရှောက်ပေးရဲ့အမေကိုလည်းကျေးဇူးတင်ပါတယ်အမကတော့ဘဝတစ်လျှောက်လုံးအဖေမရှိဘဲနဲ့ဖြတ်တန်းလာခဲ့ရတာပေါ့နော်အမေလည်းအဖေတွဲသွားတဲ့အတွက်ပေါ့နော်အဖေနဲ့အမေနဲ့အတူတူရှိစေခြင်းနဲ့စိတ်ဓာတ်တော့အများရှိခဲ့ပေါ့နော်အမကတော့အဖေမရှိဘဲနဲ့အဲ့လိုမျိုးတက်လုံးကြီးပြင်လာခဲ့ရတယ်ဒါပေမဲ့ကံကောင်းတာတစ်ခုပါပေါ့နော်အဖေအရေးကဟိုအမြဲအမဘဝတစ်လျှောက်လုံးဟိုအဖေအရေးကအမြဲအုံမိုးထားရယ်ပေါ့နော်ဟိုအဖေမရှိပေမဲ့အဖေဟိုအဖေကဘေးမှာတော့မရှိဘူးဒါပေမဲ့သူ့ရဲ့အရေးကတသက်လုံးပံ့ပိုးပေးထားတဲ့အတွက်ပေါ့နော်ဟိုစိတ်လုံခြုံမှုတော့ရရဲဒါပေမဲ့အဖေအမေကွဲသွားတဲ့စိတ်ခံစားချက်ကတော့ငငယ်လေးတည်းရရှိခဲ့တယ်ဟုတ်ဒါပေမဲ့ကြီးလာတော့အဲ့ဒါလေးကဘာမှမဟုတ်တော့ဘူးပေါ့နော်သူ့အချိုးနဲ့အကြောင်းနဲ့သူ့ကသူဖြစ်လာဆိုကိုယ့်စိတ်ရကိုဖြေလို့တော့ရပါတယ်ဟုတ်သူ့နဲ့ကြတော့အမကတယောက်နဲ့တယောက်ဖွင့်မပြောဘူးဒါပေမဲ့သူ့စိတ်ထဲမှာဘလို့ခံစားနေရလဲအမစိတ်ထဲမှာဘလို့ခံစားနေရမိသားစုနဲ့ပတ်သက်ပြီးရောဆိုအဲ့လိုမျိုးတယောက်နဲ့တယောက်ဖွင့်မပြောပဲတိကြရဲတယောက်နဲ့တယောက်နားလည်နေရယ်ပေါ့နော်အဲ့လိုမျိုးအကိုကလည်းစကားအများကြီးမပြောအမကလည်းအဲ့လိုစကားအများကြီးတိတ်ပြောတတ်တဲ့လူမဟုတ်ဘူးပေါ့နော်ဒါပေမဲ့ဟိုမောင်နှမနှစ်ယောက်ကချစ်တယ်အဲ့လိုမျိုးဖွင့်မပြောကြတာဟုတ်အမအနေနဲ့ကပေါ့နော်တချင်းအစ်စ်လေးလှုပ်ချင်တယ်ဒါပေမဲ့ဒီအမဆိုချင်တဲ့တချင်းလေးကလူပညာကြီးအနေနဲ့ပေါ့နော်ကိုကကိုဝယ်ပြီးတော့မဆိုးနိုင်ဘူးမဆိုးနိုင်ဘူးအဲ့ခါကျတော့ကိုပိုင်တချင်းအစ်စ်လေးထုတ်ဖို့အခက်အခဲရှိရယ်ပေါ့နော်ဒါပေမဲ့ဟိုအမဖဖေးရဲ့အရင်တော့ကလှုပ်ဖို့ကံမတေးသေးတယ်ဥွေတမီးကတော့ဒီတချင်းလေးဆိုချင်တယ်တမီးကိုပေးဆိုနော်ဥွေတမီးကိုဒါလေးတီးပေးနော်လို့ပြောလို့ရှိရင်သူတို့ကအကုန်လုံးမြစ်တာနဲ့ပေါ့နော်အမပတ်မိုးပြီးတော့လှုပ်ပေးကြတယ်အဲ့တော့အမဟိုအဖေတချင်းအဟောင်းလေးတွေကပေါ့နော်ကပါဆောင်းလေး
အဲငါပုတ်လောက်တော့ထွက်ပြီးပါပြီအခုဒီ20ရက်နေ့မှာကိုကြီးဆိုရဲ့တခြင်းလေးထွက်မယ်ပေါ့နော်တေးဦးညီဆန်ကမေတ္တာနဲ့အဲပေးခဲ့ပါတယ်အဲ့တခြင်းလေးကိုဦးလီယုံနဲ့မမရင်းကမေတ္တာနဲ့တီးပေးပါတယ်ရှင်အဲ့တခြင်းလေးထွက်မှာပါ Discord Wave Page Discord Wave Page ကနေပြီးတော့အဲတင်မှာပေါ့နော်အဲ့အားလေးကိုလည်းအားပေးပေးပါအောင် Show ပွဲမှာတခြင်းဆိုလို့ရှိရင်တော့ဘယ်တခြင်းလေးဆိုပေးပါဘယ်တခြင်းလေးဆိုပေးပါအောက်ကနေပြီးတော့အဲအဲ့လိုမျိုးတောင်းဆိုကြတဲ့ပိတ်သက်တွေရောရှိရဲ့မောင်မြေဝိုင်းပေါ့နော်အဲ့အားကိုပိတ်သက်တွေကတော်တော်ကြိုက်ကြတယ်ဟုတ်တေးရောက်ဦးကင်စာပေါ့နော်တေးရောက်ဦးကင်စာရေးခဲ့ရဒီတချင်းရကြတော့မိန်ကလေးနဲ့တော့မလိုက်ဘူးဒါပေမဲ့ဒီတချင်းကိုလည်းအမကိုယ်ပိုင်လည်းကြိုက်တယ်လောလောဆယ်ပြန်ဆိုဖို့အစီအစဉ်တော့မရှိဘူးပေါ့နော်ဟိုအဖေရဲ့တချင်းနေရမှာဆိုအမကြိုက်တဲ့တချင်းနေရမှာအဲ့အားလေးကပါတယ်ဟုတ်ဟိုတချင်းစာသားကြီးကိုလောဝကြီးပြောင်းလိုက်တာမျိုးဟိုလောဝပေါ့နော်တချင်းပြက်သွားအောင်တီးလိုက်တာမျိုးတို့အဲ့လိုမျိုးဆိုရင်တော့အမတို့အနေနဲ့ဟိုတားမြစ်ထားတဲ့ဟာမျိုးလေးရောရှိပါတယ်ဒါပေမဲ့ဟိုဒါပေမဲ့ဒီလိုမျိုးကန်နိုဝင်တချင်းနေကိုဟိုဘသူမှလည်းအဲ့လိုမျိုးဖြက်စီဖို့လဲစိတ်ကူးရှိမယ်လို့မထင်ပါဘူးပေါ့နော်ဟုတ်ဘယ်လိုဟိုပြောင်းပြီးတော့တရားလို့စာသားပြောင်းလိုက်တာမျိုးလို့အဲ့လိုမျိုးဆိုရင်တော့ပြောဖြစ်ပါရဲ့ရှင်ဟုတ်ဟုတ်ပါအဲ့ဒါဒီကွဲလေးရောဒါမင်းကြီးမှလုပ်နေတာပြောပြပါဦးဒါမှကိုယ်ရောခနေကုလောက်ဝင်ဆိုလို့ရှိတော့26ရက်နေ့ညပေါ့နော်26ရက်နေ့ညဒီ Hotel Royal Vista မှာလုံးပါပါအမကလည်းအခုတချင်းလေးရွေးပြီးတော့စိတ်လှုပ်ရှားနေရပေါ့နော်အဲ့ဒီညမှာဘာဆိုရင်ကောင်းမလဲလို့ကိုယ့်ကိုယ်လည်းစဉ်းစားပြီးတော့ပြိတ္တတွေနဲ့လည်းပြန်ပြီးတော့တွေးချင်တယ်ပေါ့ချင်းငယ်တို့လေးလေးကလုံးတို့ကလည်းကူညီပေးမယ်ပေါ့နော်ကူညီပံ့ပိုးပေးမယ်ဆိုတော့ဒီပွဲလေးကအဖေရဲ့တကယ်ကိုအလွမ်းပြည့်မဲ့ညပွဲလေးဖြစ်မယ်လို့ထင်ပါတယ်ပြီးတော့အရင်တော့ကပြပြနဲ့တူတူသွားဘူးလာဘူးခဲကြရဲအထူးသဖြင့်ပေါ့နော်ရန်ကင်းကပြိတ္တတွေပေါ့နော်ပြီးတော့နေရပြိတ္တတွေအားလုံးလဲအဲအခွင့်ရခဲ့မယ်ပေါ့နော်အချိန်ရခဲ့မယ်ဆိုရင်ဒီပွဲလေးကိုကြောက်ရအားပေးဖို့ဖိတ်ခေါ်ခြင်းပါရှင်ဟုတ်ပါကျေးဇူးပါဟုတ်ကျေးဇူးတင်ပါ